ံမိုးတူတိုင်းရှာကုန်မှာတော့ကျမတို့လောကီလူပေါင်းမှာကာမတဏ္ဍဆိုတဲ့အင်မတန်မှညစ်ပပိတ်တိပုတ်စုံနာနေတဲ့ညစ်ကြောင်းအကျယ်ကြီးပေါ်လာတာမဆန်းဘူးနော်လူပေါင်းလောကတိတ်ညစ်ပကုန်ဒါပေမဲ့ဆန်းတာတကူကအဲ့ဒီညစ်ပပိတ်တိနေတဲ့တဏ္ဍညစ်ကြီးရဲ့ဟောင်းတော်အစွန်းဆုံးတစ်ဖက်ကမှာတော့ကျမတို့ကျမအဲ့လူရှင်များကျမဦးကြီးတွေတောင်ကြီးတွေတိတ်ကိုတွားကျင်နေတဲ့နိဗ္ဗာန်ဆိုတဲ့အေးချရတဲ့အယတ်ထာတွေကတဏ္ဍမြေရဲ့ဆက်ကျင်ဘက်ကမှာရှိတဲ့ဒါဆိုရင်နိဗ္ဗာန်ဘယ်မှာရှိလဲတော့သိပြီကျမတို့တွားရအောင်နိဗ္ဗာန်ရှိတဲ့နေရာကိုသိပြီတွားမယ်ဆိုတော့တဏ္ဍမြေကြီးကိုကူးနိုင်မှရမှာဘယ်နဲ့လဲအမေတို့ဖြတ်နိုင်မှာမလားဒီမြစ်ကိုဖြတ်နိုင်မှာတော့နိဗ္ဗာန်ရောက်ပါတယ်မြစ်ကိုဖြတ်မှာဆိုတော့လွယ်တယ်ချင်းလိမ့်စင်ပြီးလိမ့်နဲ့ကူးမယ်သိရရမနေအင်းချင်းပဒါဒီအသားနေတော့လေကိုတိမ်လို့မရအောင်သောမာကနိဗ္ဗာန်ကုမာကတဏှာမြစ်တဲ့ဒီအတွက်ကြောင့်သမီးတို့ကမက္ကင်ရှင်းပါတရားကိုလေသားတမန်မှာတည်ထားလိုက်ဒီလိုင်းရဲ့တိုက်ထရအောင်တဏှာကိုတရားကိုရွတ်ပါပါအရာလေလော်တက်ကတော့ဓမ္မစက်ကြတရားကောင်းကောင်းကိုလော်တက်ပါမှာအာကိုကြည့်လိုက်ကြစမ်းပါဟုတ်ပြီလေကြီးပြီးပြီမို့လို့အပေါက်ဒီပါနေသေးတာရှာပါဦးအဲ့ဒီအပေါက်ဒီပါလို့ကတော့အလို့တကတဏှာရည်လေးဝိုင်းနဲ့ဝင်လို့လိုချင်တဲ့နိဗ္ဗာန်ဆိုတာမှုမှုကောင်မမြင်ရရင်ဆွဲခနဲ့မြောင်းနိုင်မယ်ရှင်ဖားမယ်ပေါင်းရဲ့ကတ္တရာသစ္စေဒါရီနဲ့ဖာလို့ကတော့မလုံဘူးတဲ့နော်တဏှာရင်ရင်မဝင်အောင်ရမစုံလို့ခေါ်တဲ့ဒုတဲ့ကောင်းကောင်းနဲ့လုံရင်အောင်ဖာမှပါလေလူချင်းနဲ့နေမယ်ဆိုတော့ပုံပုံရေးရေးတော့မြင်ရမယ်ထင်တာပဲကဲကျမအဲ့လိုရှင်တဲ့လူမကနေပါကိုသွားမှာတဲ့မာကြီးငြိမ်းချမ်းခံလဲအဲ့ဒီနေပါဆိုတဲ့နေရာကိုမရောက်ဘူးလို့သွားခြင်းကိုခေါ်စမ်းမလို့ကျမအဲ့လိုတကအဲ့လိုမှညာစင်ထားတဲ့နေပေါ်ကိုတော့ဇူတင်းကရောတိုးခွေတော့မတတ်နိုင်အောင်ရှင်တော်ပါကြမှာကျမတို့ပြီးပါတိရတမာတိတိတ်ခါပညာဘာတစ်ခုမှမရှိတဲ့လူမိုက်အစွန်းပလုံတွေကအတူတူကပ်ပါလာလို့နိဗ္ဗာန်သွားမယ်လေကြီးတဏှာမြစ်ထဲမြောက်သွားမှဖြင့်တဏှာလျာလုံးကိုကောင်းထောင်လို့မပေါ်နိုင်တော့ဘူးလေနော်ဆိုလိုတာကကိုဘလောက်ကောင်းအောင်နေပြီကို့လာပေါင်းတဲ့လူပေါင်းများမှားလိုက်လို့ကတော့တဏှာလျာလုံးကိုနာတော့တာပဲတဲ့ဒီလိုတော့ကိုဆရာတင်ပြီးတဲ့အစားတသက်ပဲကြီးတဏှာလျာလုံးအဲ့တော့လူမောင်မမကိုနံပါတ်1ခရူးဆိုင်ရဲ့စမ်းပါ။ရှာရှည်ရဲ့ငင်းငန်းခိုင်လုံရင်ကိုပြောစမ်းအေးလို့ပြောရင်တော့သွားမှာကနိဗ္ဗာန်။ဒီနားကညာဦးမဟုတ်ဘူး။ကြောက်ကောင်မဟုတ်ဘူး။မန္တလေး၊ရန်ကုန်၊မေမြို့၊ကနောစင်ကာပူ၊မလေးရှား။ဘယ်မှာမှလည်းမသိဘူးနိဗ္ဗာန်။သွားချင်တာပဲသိတယ်။ဘယ်မှာလို့မသိဘူး။ဒါပေမဲ့သမီးအုံမောင်တိတိလေးနဲ့တွေးလို့ရတာကနိဗ္ဗာန်ဆိုတာမိမိခရီးတော်ဟုတ်မှာမတူဘူး။အဝေးကြီးဖြစ်လောက်တယ်နော်။အဝေးကအဝေးကြီးနေလောက်တယ်ဒါကြောင့်ကျမတို့ဘဝပေါင်းများစွာတဏ္ဍာရပေါင်းအဆက်ဆက်စိတ်ကူးရှင်လာရတဲ့နိဗ္ဗာန်ဒီနေ့ချိန်ဒီတိုင်အောင်ကိုတုတ်တုတ်မှမရွေးနိုင်ကြဘူးမဟုတ်လား